ကျွန်တော်တို့ကဂွေတိုင်းပခုတ်ကူမျိုးနယ်အခြေတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရန်ဖို့ယူဂျီမှရဲဘော်တွေပဲဖြစ်ကြပါတယ်ပခုတ်ကူမျိုးနယ်ပကခတပ်ခွဲနှစ်တွင်မိုးမှန်တင်တန်းစင်ပွဲနယ်လက်နက်တပ်စင်ပွဲချင်းပါမကွေတိုင်းပခုတ်ကူမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကခတပ်ခွဲနှစ်တွင်မိုးမှန်တင်တန်းပေးကတင်တန်းစင်ပွဲနယ်အတူလက်နက်တပ်စင်ချင်းခန်းနာကိုဇန်န
ကျွန်တော်တို့ရဲ့ဒီလက်နက်တွေကအစိုးရတင်တန်းကိုပခုတ်ကူမျိုးနယ်အတွင်းရှိလိုကယ်ပီဒီအက်တပ်ဖွဲ့ရှိဖွဲ့မှရဲဘော်များကတက်ရောက်ခဲ့ခြင်းဖြစ်ပြီးမုံမှန်တင်တန်းစင်ပွဲနယ်အတူပခုတ်ကူမျိုးနယ်ပကပတ်တပ်ဖွဲ့ရှိလက်နက်များကိုတင်တန်းစင်ရဲဘော်များအားတပ်စင်ပေးခဲ့ခြင်းဖြစ်ကြောင်းတစုံတစ်ယောက်တဦးတစ်ဖွဲ့ကိုကိုစားပြုမိမဟုတ်ပဲပြည်သူလူထုတရက်လုံးအတွက်ယက်တီသွား
ma shi de lan na ku tong bong bong bi na pong ku pyan khwe pi da ma shi de a phwe rwe ku po chano ro ma ta let shi yin ta cha ma shi de a phwe ku ta let mya pi ya da chano a phwe ta let do yin a di ta let ka naw ta phwe ya ma be hu yi yan bo yu ji ta phwe ma ta wen shi tu tu u ga pyo cha di yan bo yu ji ta phwe a ni phit MOD lanyong mu go khan yu ga pakhok ku myo ne pakha a phit tu pyaung le lai di ma 6 lakh khan shi bi phit chaung tho chaung mi ba pi tu mya a ni phit pu paung pa win kun yi pe cha ba yan mit ta yak khan ba chaung a ti pe tha di Welcome to my party, we're just getting started. A life is a dream or a nightmare scarring. Hand me a drink, cause I think I'm going all in. Get me a shrink who can catch me when I'm falling. Cover up my scars, flip the handlebars.